အားလုံးပဲမင်္ဂလာပါဒီတစ်ခေါက်အနေနဲ့ကတော့ကျွန်တော်ထူးထူးခြားခြားပေါ့နော်ကျွန်တော်ရှေ့မှာသုံးခဲ့တဲ့တားတော့တွေ run တွေပေါ့နော် Keepers on the Line Oracle တွေကတကယ်တော့အနောက်တိုင်းရဲ့အသုံးပြုကြတဲ့နမိတ်ကောက်တဲ့ဒီဘေးရင်ဟောတဲ့အမျိုးအစားပဲပြောရတော့မှာပေါ့နော်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အနောက်တိုင်းကနေဆင်းသက်လာတယ်ဆိုပြီးတော့ပြောလို့ရတယ်ဒါပေမဲ့တချို့သမိုင်းတွေရတော့လဲအဲ့ဒါကိုကျွန်တော်တို့တီးဘက်ကနေလဲစတယ်လို့လဲယူဆချက်တွေရှိတယ်အဲ့တော့ဒီနေရာမှာကျွန်တော်ကအဲ့ဒီရှိကသမိုင်းတွေကိုဘယ်ဟာစတယ်ဘယ်ဟာမစတယ်ဆိုတာလည်းညင်းခုန်နေမယ်အစားကျွန်တော်တို့မြန်မာတွေရှေးဘရင်တွေလက်ထက်ကလေးကစခဲ့တဲ့ပုံတော်ဆုံးဆိုတဲ့ကတ်တွေနဲ့မိတ်ဆက်ပေးခြင်းပါတယ်ကတ်တွေကတော့ဒီကတ်တွေပါဒီလိုလေးတွေရှိတယ်ဒီလိုလေးတွေရှိတယ်ပေါ့နော်ဒါကကျွန်တော်တို့မြမရိုးရာရှေးမြမဘရင်တွေလက်ထက်ကလေးကသုံးခဲ့တဲ့ပုံတော်ဆုံးဆိုတဲ့ကတ်အမျိုးအစားတွေပဲဖြစ်ပါတယ်တနည်းအားဖြင့်တော့တားတော့နဲ့သဘောတရားဆင်တူတဲ့မြမနီးမြမဟန်သုံးတဲ့ကတ်အမျိုးအစားတွေပဲဖြစ်ပါတယ်အဲ့တော့သူ့ကို reading လုပ်တဲ့နေရာမှာကျွန်တော်တို့ကပို့ပြီးတော့ specific ဖြစ်တယ်လို့ပြောလို့ရတယ်ပို့ပြီးတော့တိကျတယ်ပေါ့နော်ဥပမာကျွန်တော်တို့ကဒီမြမရိုးရာပေတယ်မှာမဟာဘုတ်ပေါ့နော်မဟာဘုတ်ပေါ်မှာမူတည်ပြီးတော့ပေါ့နော်ချိန်ညှိပြီးတော့ဟောတာမျိုးတွေလုပ်လို့ရပါတယ်ဒါပေမဲ့တနည်းအားဖြင့်တော့ကျွန်တော်တို့အနေနဲ့ reading လုပ်ရုံနဲ့မှုတ်ဖဲနဲ့ပေါ့နော်မဟာဘုတ်နဲ့တွက်ယူပြီးတော့အချိန်အခါတွေတွက်ထုတ်တာတွေဘလို့ပုံစံမျိုးပေါ့နော်ဟောကိုထုတ်မလဲဆိုတဲ့အရာမျိုးတွေဟာအင်တန်မှပညာသားပါတဲ့အရာတွေပဲဖြစ်ပါတယ်အဲ့တော့ဘာလို့အခြေခံထားလဲဆိုရင်ကျွန်တော်တို့ရဲ့ဗုဒ္ဓဘာသာတော်တော်များများသိကြတဲ့မြန်မာလူမျိုးတော်တော်များများသိကြတဲ့950ဒီဇက်တော်တွေကနေအခြေခံပြီးတော့ထုတ်ထားတဲ့ကတ်မျိုးစားတွေပဲဖြစ်ပါတယ်အဲ့တော့ဒါကတော့နားလဲလွယ်အောင်ပြောရရင်ပုံတော်ဆုံးကတ်တွေပေါ့နော်အဲ့တော့အဲ့ထဲကနေမှကျွန်တော်တကက်လောက်ဆန်းဆွဲပြီးတော့မိတ်ဆွေတို့ကို reading လုပ်ပေးချင်ပါတယ်အဲ့တော့ကျွန်တော်ကတ်ကိုစပြီးတော့ဆွဲပါမယ်ဒီကတ်ကြပါတယ်အဲ့တော့ဒီဗီဒီယိုကိုကြည့်နေရတဲ့မိတ်ဆွေတွေအနေနဲ့ဒီကတ်ရဲ့နမိတ်ပုံအားအရင်ရိုးရှင်းပါတယ်ကောင်းငင်ကနေနန်းတော်ဘော်တွေအိမ်တွေဘော်ကိုရွှေတွေငွေတွေကြောက်တံဗရန်များတွေမိုးရွာသလိုမျိုးရွာကျလာတဲ့အတိတ်ပဲဖြစ်ပါတယ်အဲ့တော့ဆိုလိုချင်တာကစံရည်သဘားတွေပေါ်ကျွယ်ဝါတာမျိုးပေါ့နော်ရှင်အင်းစဂေါနလက်ထက်ကလိုမျိုးရွှေမိုးငွေမိုးရွာသွန်းဖြူတော့မယ်ဆိုတဲ့နမိတ်ပုံပဲဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်ပုံတော်ဆုံးကတ်တွေထဲကနေကျွန်တော်ဆွဲထားတဲ့ကတ်ကိုမိတ်ဆွေတို့ကို reading လုပ်ပေးလိုက်တာပဲဖြစ်ပါတယ်အဲ့တော့ဒီကတ်ထဲကအတိုင်းပဲရွှေမိုးငွေမိုးတွေရွာသွန်းဖြိုးတကဲ့သို့ဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေတို့တွေလည်းဒီကတ်ထဲကအတိုင်းချက်ချင်းအကျိုးပေးပါစေလို့ဆုတောင်းရင်းနဲ့ပဲကျွန်တော်ဒီ reading ကိုဒီနေရာလေးမှာရန်ထားကြပါတယ်ဒီကတ်တွေနဲ့ပတ်သက်လို့လည်းနောက်ပိုင်းမှာကျွန်တော် reading တွေအများကြီးလုပ်ပေးသွားဖို့ရှိပါတယ်မိတ်ဆွေတို့အနေနဲ့ personal တီးသန့် reading မေးချင်တာမျိုးရှိရဆိုရင်တော့ကျွန်တော်ရဲ့ chat box ကနေဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့တွေနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်